တတိတော်ကလည်းဟောဒီတရားတွေကိုတော့ကိုကိုကိုနရွက်ဆွဲပြီးတော့အာထုပ်ပြီးကြီးခိုင်းနေတယ်။ဟိုကနရွက်ဆွဲအောင်မဟုတ်ဘူး။ဒီမဲ့ဆွဲပြီးအာထုပ်ကြီးခိုင်းအောင်ပါလေ။အဲ့ဒါလိုပဲ။မိမိတွေ့သိတာပြီဆိုလို့ရှိရင်ပฏิပတ်တိတရားအနေနဲ့တကယ်မိမိတွေ့လာပြီဆိုလို့ရှိရင်မနေကုန်မနေနိုင်ဘူး။မိမိနဲ့စတဲ့ပုံစံတွေအကုန်လုံးအာထုပ်ခိုင်းကြတာပဲ။အကုန်လုံးသိစေကြတာပဲ။ငါလို့သိပါစေ။ငါလို့တရားအရသာခံစားကြပါစေ။ငါလို့ချမ်းသာကြပါစေ။အဲ့ဒါလိုပဲရှိတယ်ပฏิပတ်တိတရားမှာဓမ္မမစ္စရိယတရား၌ဝန်တိုတယ်ဆိုတာဘယ်တော့မှမရှိဘူး။ဒါကဒီယောဂီတယောက်ကပြောတယ်ဘယ်နဲ့ပြောလဲဆိုတော့ဒီတရားတွေဟာဗျာတဲ့ကိုယ်ခန္ဓာထဲမှာရှိနေတာပဲတဲ့အာထုတ်ကြည့်လို့ရှင်ဒီတရားတွေရနေတာပဲတဲ့ရနေရတဲ့နည်းဘာလို့များမခံစားကြလဲမသိပါဘူးနော်တဲ့အဲ့ဒါလို့တကယ်ရှိတယ်တကယ်ခံစားရတယ်ဆိုတာမသိလို့ပေါ့တရားရှုပြီးတော့ဒီလိုရတာဒီလိုတရားရတာနေပြတယ်ဒီတရားတွေတကယ်ကိုအမှန်တိုင်းဖျောင်းဟောတဲ့အတိုင်းကိုကြက်ကြက်နဲ့နဲ့ချင်းချင်းလေးနဲ့ပြက်ပြက်တတ်တတ်တွေ့တယ်လို့ဆိုတာသဘောမပေါက်ကြဘူးသဘောမပေါက်ကြတော့လည်းပဲအာမထောက်ခြင်းညာတခါတည်းရန်သူများရောင်လို့ရောင်အမောင်တောင်မှန်းမြောင်မှန်းမသိဆိုလိုက်ချလာဒါရှိတယ်တော်ကြကြတော့15ရက်လောက်ကြာဖြစ်ပါဦးဒီဟိတာတဲ့စီတန်းကြည့်တယ်အေးလည်းမဟုတ်အောင်ပြန်မပဲမဟုတ်လားအဲ့ဒါလို့တက်ခေါက်တတ်တယ်တမာရီတကယ်အားကောင်းလာတဲ့အခါကြတော့24နာရီမှာ4နာရီအိပ်ရတယ်ဆိုတာအဲ့ဒီယောဂီအတွက်သူ့မှာများတော့နေသေး။သမာဓိတကယ်အားကောင်းလာပြီ၊တရားကောင်းလာပြီဆိုလို့ရှိရင်အဲ့ကိုမအိပ်ချင်တော့မျက်စိကအလိုလိုစိတ်ကအလိုလိုကြီးနေတော့အဲ့ဒါမျက်စိကမျက်ခုံကလေးကိုမလေးဘူး။အဲ့ဒါခက်ပါတယ်။အဲ့လိုလည်းမရဘူး။တော်တော်ကြာကြာမနေ့ကခေါင်းနှောင့်နေမလား။မူးနေမလားမဖြစ်ပါဘူး။အိပ်အုံးမှာပဲအတင်းမှိတ်အိပ်မရဘူး။အဲ့သမာဓိအားကောင်းတော့စိတ်ကကြီးနေတာမရဘူး။ဒါကြောင့်တရားအထုတ်တဲ့အခါမှာနည်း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 ၄နာရီပဲ၅နာရီပဲ၃နာရီပဲအိပ်တယ်ဆိုလို့များတော့အိပ်ရတယ်ဆိုလို့များတော့အေးဝမှမဟုတ်ပါဘူးလို့မထင်နဲ့အေးဝရန်ကုန်မှာရန်ကုန်မှာအမျိုးသမီးတယောက်ရှိတယ်သူကလည်းပဲသာသနာခက်ကန်ကန်သမားဒါပေမဲ့လို့သူ့အဖွာသူ့အမိကတော့တရားအထုတ်ထားပြီးအမထုတ်ခင်ကလည်းယရဏသုံးပါအင်မတန်ယုံကြည်ကိုင်းကြိုင်နေဟိုဘုရားမိဘလက်ထက်ကလေးကသူကြတော့လေတရားအထုတ်ထားတော့ပိုးပြီးတော့ကိုတက်တက်ဝင်ဝင်နှစ်နှစ်ကာကနဲ့သာသနာထဲမှာယုံကြည်ပြီးတော့အာထုတ်နေတယ်မြည်တယ်ဆိုတယောက်ပြီးတယောက်တယောက်ပြီးတယောက်အာထုတ်ခိုင်းတာမြည်တယ်တော့ဂုံရောမြည်ရမြည်မှပဲနှစ်ယောက်ရှိလေးယောက်ဂုံရောဒါပေမဲ့လို့သမီးတယောက်ကြားနေတယ်သူကဟိုသေတုတေသနာထင်တယ်သူကအရာရှိကိုအဲ့30လောက်အဲ့သူကသာသနာခက်ကန်တာတရားမယုံဘူးအဲ့တော့သူ့မိကသူ့သမီးကိုတိုက်တွန်းတယ်တရားအထုတ်ဖို့တိုက်တွန်းတဲ့အခါကျတော့ဘယ်နဲ့ပြောလဲဆိုဟာအမေတို့မမီတို့တရားအိပ်ရေးမှမဝပဲနဲ့အဲ့ဒါမအမထုတ်ချင်ပါဘူးကျွန်မကတနေ့7နာရီအိပ်ရမှဖြစ်တာ7နာရီမရင်မဖြစ်ဘူးလို့ဆိုရဲအဲ့ဒါအာမထုတ်ဘူးလို့နေဒါပြေတယ်တနေ့ကျတော့မိခင်ကိုယူသေးသောအချင်းကျေးဇူးဆက်သောအချင်းတွတ်တွတ်တိုက်တွန်းတာကိုယူသေးပြီးတော့လာပြီးအထုတ်တယ်15ရက်လောက်ထင်တယ်15ရက်လောက်လည်းမသိဘူးအထုတ်တယ်အထုတ်သွားတဲ့အခါကျတော့သူထင်တယ်လို့မဟုတ်မှသိပါတယ်ရှင်းနိုင်အိမ်မှာအေးရွားတယ်ဆိုတာမဟုတ်ဘူးဆိုတာသူသိပါတယ်အဲ့သိသွားတဲ့အခါကျတော့နောက်15ရက်ကတော့သူအလုပ်ရှိလို့ပြန်ရတာနောက်ကျတော့တလခွင့်ယူပြီလားအထုတ်တယ်တလခွင့်ယူလားအထုတ်တဲ့အခါကျတော့သူနဲ့ပဲယောဂီတွေပဲအဲသူနဲ့သဘောတူယောဂီတွေဘယ်လိုလျှောက်တာလဲဆိုဆရာတော်ဖျားတဲ့တပည့်တော်တို့ခါတိုင်းတော့ဓမ္မယုံမောက်မှာ9နိုင်ရအထုတ်ခိုင်းတာကိုရမမှာ9နိုင်အထုတ်ခိုင်းထားပြီးတော့9နိုင်ကြဆင်းဖို့ဒီလိုစီကံသတ်မှတ်တာလေအဲသူတို့တက်တိုက်ပဲသူဥဆောင်တာပေါ့လေသူရဲ့တခြားယောဂီတယောက်ရဲ့ဥဆောင်ပြီးတော့ရှောက်တယ်ဆရာတော်ဘုရားတပည့်တော်တို့ဓမ္မယုံမောက်ကို12နိုင်ထိတရားအထုတ်ပြသေးတယ်အဲဒါတနေ့7နိုင်အိယာမှာအေးရွားတယ်ဒါကြောင့်မာမီတို့တရားအထုတ်လို့မဖြစ်ပါဘူးဆိုတဲ့ယောဂီအဲရောက်လာလို့ရက်ရလာတဲ့အခါကျတော့တရားကစကားပြောလာတာကိုအဲ့ဒါနဲ့အဲအထုတ်ကြဆိုပြီးတော့12နာရီအထိပဲခွင့်ပြုထားတယ်တချို့လည်းပဲ7နာရီလောက်ဆင်းသွားကြတယ်တချို့တညလုံးအိတ်အထုတ်ကြတယ်ဆက်သူတို့လည်း7နာရီလောက်ဆင်းကြတယ်အဲ့ဒီယောဂီဟာ7နာရီအိတ်မှဖြစ်အိတ်ရမှဖြစ်ပါမယ်ဒါမှအေးဝါမှဖြစ်ပါမယ်ဆိုတဲ့ယောဂီဟာသူတစ်ခါတည်းရ2နာရီ3နာရီပဲအိတ်တယ်အဲ့ဒါလိုဖြစ်သွားတယ်ဆလိုတာကအပြင်းမဲ့မှနေတာနဲ့ကိုယ့်အင်ကိုနေတာနဲ့မတူဒီမှာကအမြဲတမ်းဝိပဿနာတမာရီဝိပဿနာဉာဏ်ဖြစ်အောင်အမြဲတမ်းရှုမှတ်နေတဲ့အခါကျတော့စိတ်ကကြည်လင်းနေတာ
လောဘဒေါသမောဟတွေဒါတွေမပြောင်းဘူးယံပယံခါဝင်လဲရှုမှတ်ပြလိုက်တယ်ဆိုလို့ရှိရင်ပျောက်သွားတာပဲပျောက်သွားတယ်ဆိုလို့ရှိရင်ဝိပဿနာရှုတဲ့စိတ်ကြီးတက်တက်ဖြစ်နေတယ်ဆိုကြည်လင်းပြီးတော့စိတ်အစဉ်ကဖြူစင်းနေတယ်ဖြူစင်းနေတဲ့အခါကျစိတ်ကကြည်လင်းနေတယ်တမာရီကအားကောင်းနေတယ်ဒီအခါကျတော့ဘယ်အခြေသေးရှိမလဲမရှိတော့အဲ့ဒါနဲ့အရက်ထဲနဲ့မတူလို့ဘူးလို့ဒါကြောင့်ဒီမှာ၄နာရီအဲ့လိုလဲအေးရွာတာပဲ၃နာရီ၂နာရီအဲ့လိုလဲအေးရွာတာပဲတကယ်ကောင်းတဲ့ယောဂီတွေကျတော့တနာရီအဲ့လဲအေးရွာတာပဲမအိပ်ဖဲနေလဲအေးရွာတာပဲအဲ့လိုဖြစ်တာအဲ့အဲ့ဓာတွေကိုမိမိကကိုယ်တိုင်အားထုတ်လိုက်တဲ့အခါကျတော့တကယ့်ကိုကိုယ်တွေသိလာတယ်ကိုယ်တွေသိလာတဲ့အခါကျတော့မိမိသိတယ်လို့သူများတွေသိကိုသိစေခြင်းနဲ့ဘယ်သူအားထုတ်ခိုင်းမှန်းဘယ်သူတိုက်တွန်းအောင်မှန်းနဲ့ဒီလိုကိုဖြစ်နေတခါတည်းအဲ့ဒီစိတ်တွေမှတ်ရတာကိုမနိုင်ဘူးဖြစ်နေတိုက်တွန်းခြင်းနဲ့တိုက်တွန်းခြင်းနဲ့တိုက်တွန်းခြင်းနဲ့ဆိုတဲ့စိတ်တွေအဲ့ဓာတွေမှတ်နေရတာပဲမနိုင်ဘူးဖြစ်နေတယ်ဒီဒါကြောင့်ဒီပฏิပတ်တိဓမ္မခေါ်တဲ့လက်တွေ့ကျင့်ကြံအားထုတ်လို့ရတဲ့တရားမှာတော့ဝန်တိုတယ်သူများကိုလို့ရမရစေခြင်းမှုဆိုတဲ့စိတ်ဒါဘယ်တော့မှမရှိဘူးဓမ္မမစရိယတရားမှာဝန်တိုတယ်ဆိုတာခုနပြောတဲ့ပရိယတရားမှာဝန်တိုတတ်တယ်ပရိယတရားမှာဝန်တိုတတ်တယ်အာစရိယမုတ်ထိတခါတရံဆရာသားခြံထားတယ်ဆိုတာပညာအကုန်သင်မပေးဘူးပညာအကုန်သင်ပေးလို့ရှိရင်ငါအန်တုလိုက်မယ်ဒါကြောင့်မလို့သူ့ကိုနိုင်နိုင်တဲ့အချက်ကလေးတစ်ခုတော့လက်ဆုပ်လက်ကခြံထားလိုက်အောင်ပါပဲဆိုပြီးတော့ခြံထားကြတတ်တယ်အဲ့ဒါဓမ္မမစရိယတဲ့တရား၌ဝန်တိုတယ်အဲ့ဒါလို့ဝန်တိုမှု၅ပါးကျမ်းစာမှာပေါ်ပြထားတယ်မြတ်စွာဘုရားဟောထားတယ်ဘလို့ပဲဝန်တိုဝန်တိုဝန်တိုတယ်နှမျောတယ်ဆိုလို့ရှိရင်တော့ဒါမစ္စရိယပဲစိတ်အငြိအကြီးပဲအဲ့ဒီစိတ်အငြိအကြီးဝင်လာပြီဆိုလို့ရှိရင်နှုတ်ကလည်းပဲဒီမစ္စရိယစိတ်မစ္စရိယအပြောပဲပြောမယ်ဝန်တိုတယ်နှမျောတယ်အပြောပဲပြောမယ်ကိုယ်အပြုမှုကလည်းဝန်တိုတယ်နှမျောတယ်အပြုမှုပဲပြုမှုလိမ့်မယ်သို့တော်လည်းပဲတခုတော့ရှိတယ်ဒါသတိထားရဟိုမပေးတိုင်းမစ္စရိယတော့မဟုတ်ဘူးဥပမာဆိုရပါစို့လူတစ်ယောက်သူ့မှာကြည့်တာကပစုလဲတထဲပဲရှိတယ်အင်္ဂီလဲတထဲပဲရှိတယ်အဲ့ဒါကိုတခြားတယောက်ကငါမင်းပစုပေးစမှာကွာငါပစုမရှိလို့လို့ဆိုတော့ဟိုလူကအတောင်းခံရတဲ့လူကဘလောက်ကြောင့်အောင်ဒါနစေတနာထက်နေနေပေးခြင်းနဲ့စိတ်တွေဘလောက်ပဲဖြစ်နေနေအဲ့ဒီပစုသူပေးလို့ဖြစ်ပါမလားပေးရင်ဘာဖြစ်သွားမလဲပေးရင်မရှိတော့ဘောမဟုတ်ဘူးလားသူ့လည်းရှိမှဖြစ်မှာမဟုတ်လားအဲအဲ့ဒါမျိုးကြတော့မပေးတဲ့အတွက်ဒါမစ္စရိယသိတာမဟုတ်ဘူးမစိရစီတာမဟုတ်ပေးမဖြစ်လို့ဟာအရှင်ဥဒာယီဆိုတဲ့ယဟန်ကြီးတစ်ပါးမြတ်စွာဘုရားလက်ထက်ကရှိတယ်ဟာအတော်ရှုပ်တယ်ယဟန်ကြီးဘုရားလက်ထက်အာသူလျှောက်ပွေတာနဲ့ပဲတိတ်ခါဖို့တော်တော်များသွားတယ်ဟိုအခုခေတ်ခေါ်နေခေါ်မဲ့ဆိုလို့ရှိရင်တော့ဟိုရင်းများခေါ်လို့ရမလားမသိပါဘူးယဟန်လန်တည်းရဲ့လို့ခေါ်လို့ရမလားမသိဘူးအဟုတ်ပဲသူကြောင့်တိတ်ခါဖို့တွေအများကြီးပဲအတော်ကိုရှုပ်ထွေးကုန်တယ်ဘလောက်ကြောင့်သူဟာကနောက်တော့လောက်တယ်လေလို့ဆိုတော့သူကစိတ်ပါလာတော့မဟုတ်နဲ့တူရတယ်။ဒါနောက်တတ်တဲ့သဘောရှိတဲ့နဲ့တူတယ်။ဘယ်လိုလုပ်လဲဆိုရင်ကျောင်းကိုလှလှပပအခန်းကအဆောင်ဆောင်နဲ့ဆောက်ခလုတ်တွေပါတယ်နဲ့လှုပ်ခလုတ်တစ်ချက်နှိပ်လိုက်လို့ရှင်ပြင်းပောက်တွေအကုန်ပိတ်အကုန်ဖွင့်အာတကားအံဟွက်တွေပါတယ်နဲ့လျှောက်ပြီးလှုပ်ထလာသူပြောင်းကအင်မလန်ကြည့်ရင်စရာကောင်းတာကိုဒါနဲ့လာလာကြည့်ကြတယ်။လာကြည့်ရတဲ့အခါကျတော့ဒီနေ့တော့ပုံသားကြီးတယောက်ကသူ့ဇနီးခန့်ငယ်ငယ်ရွယ်ရွယ်နုနုချောချောနဲ့လာပြီးကြည့်သာပြီးကြတော့ဥဒ္ဒယကသူကြောင်းလိုက်ပြီးအဆောင်ဆောင်ခန်းခန်းပြခလုတ်တွေပါတယ်နှိပ်ပြဖွင့်ပြနဲ့ဘယ်လိုလဲအဲ့ဒါလိုလုံရင်လုံရင်ကနေပြီးတော့မတိမတာအဲ့ဒါပုံလေးမှသွားတော့ပြီးခန္ဓာကိုသုံးသပ်လက်ထိလိုက်ခြေထိလိုက်ဘာထိလိုက်ညာထိလိုက်နဲ့သွားတာမလုပ်ပုံသားကြီးကတော့မတိချောက်သူကတော့ကြောင်းစိတ်ဝင်စားနေအဲ့ဒါနဲ့နောက်သူတို့ကြောင်းကြည့်ပြီးတော့ပြန်သွားတဲ့အခါကျတော့ရှင်းမောနဲ့ပုံသားကြီးကတဲတော်လာပဲရှင်ဥဒ္ဒယကြီးနော်ထက်ကစုံတာပဲသူကလက်သမားလည်းတင်နားလည်းတယ်အစိုက်ပြီးဖြစ်မော်လေစုံကြီးကျတော့ပုံမိမပြောတယ်ဘာရှင်ဥဒ္ဒိုက်တော်လဲဆိုပြောတယ်ဒါရီဒါရီတော်တာပုံမဲအဲ့ဒါတော့ပြောလို့ရှင်ကကျမခန္ဓာကိုယ်ကိုသုံးသပ်တယ်လို့အဲရှင်ဥဒ္ဒိုက်ကြီးကသုံးသပ်တော်လို့ဆိုတယ်ကျမခန္ဓာကိုယ်ကအဲ့ဒါကြောင်းလိုက်ပြရဲ့နဲ့သုံးသပ်တယ်လို့ဟုတ်လားလို့အဲ့ဒီကျတော့မင်းသူဟာမဟုတ်ပါပဲလားမတော်ပါပဲလားဖြစ်သွားတာဟုတ်အဲ့ဒါတော့ကြောင်းနောက်တော့နိုင်တဲ့ကိုတော်ကြီးဒီကိုတော်ကြီးကဒါနဲ့ပုံနိုင်ရအဲ့ဒီစကားရှောက်ဟိုပြောဒီပြောပြောယဟန်နေကြမြတ်စွာဘုရားရှောက်တော့မြတ်စွာဘုရားကဥဒ္ဒယီအရှင်ဥဒ္ဒယီခေါ်ပြီးတော့မေးရတယ်ဒီတိုင်းဟုတ်လားလို့ဟုတ်ပါတယ်ဘုရားဝန်ခံရတကူဟုတ်ပါတယ်ဘုရားမြတ်စွာဘုရားကတိတ်ခါဖို့ပြညာရတယ်အဲယဟန်ဆိုလို့ရှိရင်မတုကမကူမထီပါမသုံးလိုက်ရထီပါသုံးလိုက်လို့ရှိရင်တန်ဃာတိပိအဘတင့်စေလို့တိတ်ခါဖို့တခုတိုးလာစီမင်းဥပဒေတခုတိုးလာတယ်အဲ့ဒါအရှင်ဥဒ္ဒယီရောက်ဒီလိုပဲသူ့ကြောင့်တိုးတဲ့တိတ်ခါဖို့ဒီအများကြီးအဲ့ဒါတခါလည်းပဲဘယ်နဲ့လှုပ်လဲဆိုတော့ဘိက္ခုနီမတစ်ယောက်ကဧကတိအဆိုးခိုင်းတာဆိုးခိုင်းတယ်လို့အောက်မိတော့ပါပဲ
အဲ့ဒါဆိုးခိုင်းတယ်လားချုပ်ခိုင်းတယ်လားမသိပါဘူးခင်မင်လို့ရှိမှာပေါ့လေအဲ့ဒါကိုချုပ်တော့ချုပ်ဆိုးတော့ဆိုးပြီးတယ်ဒါပေမဲ့ဘာလောက်လိုက်တယ်လဲလို့ဆိုတော့အဲ့ဒီဧကတိယုံလို့ရှိရင်နောက်ကျတဲ့တဲ့ရှိမယ့်နေရာကမတော်ရောအယုတ်ရေးပေးလိုက်အဲ့ဒါဟိုဘက်ကနေမှမကြည့်ပဲနဲ့ဒီသင်္ကန်းယုံတာပေါ့ယုံတော့နောက်ကျကအဲ့ဒါမတော်ရောအယုတ်ကြီးကကတ်ပါလို့သူ့လာဝိုင်းပြီးကြီးခမ်းရတယ်အဲ့ဒါလို့နောက်တောက်တောက်ဘုံကြီးအဲ့ဒီဘုံကြီးကြီးကဘလောက်နောက်လဲဆိုတော့တခါတော့ဥပလဝံထေရီမကိုအကျဉ်ဥပလဝံထေရီမကိုဘာအလူခံတယ်ဆိုတော့သင်းမိုင်အလူခံတယ်ဟဲရှင်ပေါ့ရှင်ဘုလုံးနဲ့တင်ဝတ်ထားတဲ့တင်မိုင်ငါလှူသားမှာငါတင်မိုင်မရှိလို့တဲ့ရှေးကညာတော့အပြင်ရှေးကယဟန်တော်ဘိက္ခုနီမာရီယဟန်နေဆိုတာဟာသင်္ကန်း၃၀ပဲဆောင်းတာတင်မိုင်လည်းတစ်ထည်ပဲရှိတယ်ခါကဝတ္တဧကတိလည်းကိုမယုံနာတစ်ထည်ပဲရှိတယ်သင်္ကန်းကြီးဆိုလည်းခြုံမှုတင်မှုတစ်ထည်ပဲရှိတယ်အဲ့ဒီ၃၀ပဲသူတို့ညာတော့အပြင်ဆောင်းရတယ်တိစီဝရိဒုတင်ဆောင်းတယ်ခေါ်တယ်အဲတခြားသင်္ကန်းအဘိုးဘိုးထားတဲ့ဖုန်ကြီးလည်းရှိတော့ရှိတာပေါ့လေဒါမဲ့လို့နဲအဲ့လိုသင်္ကန်းသုံးတယ်တဲ့နဲ့နေကြတာပဲညားတယ်အဲ့တော့စဉ်းစားကြည့်ပါဒီဥရကြီးကဥပ္ပလုံလေရှင်ဥပ္ပလုံထေဒီမငါတက်မိုင်မရှိလို့မလို့နင်တက်မိုင်ရှူစားမှာလို့ထူပါနဲ့အဲ့ထူလိုက်ပါပြီတဲ့ဘယ်နဲ့တော့ခက်တာပဲယဟန်မယဟန်နာမပဲယဟန်နာမဆိုတော့ကိလေသာတွေအကုန်လုံးကုန်နေပြီလောဘလည်းမရှိဘူးဒေါသလည်းမရှိဘူးမောဟမနာအိတ်တာဝန်တို့ရဲ့နှမျောတဲ့မစ္စရိယလုံးဝမရှိတော့ဘူး။နှမျောစိတ်မရှိဘူး။မစ္စရိယဆိုတာလုံးဝမရှိဘူး။အဲသူသင်းမိုင်သူဧကတိဘောတွေ့တတ်တတ်တဲ့လောဘဆိုတဲ့လုံးဝမရှိဘူး။ဒါပြတဲ့အရှင်ဥဒ္ဒရာကြီးကကျမဥပ္ပလုံကလှူသားမှာငါသင်းမိုင်မရှိလို့လို့ဆိုတော့ तू လှူနိုင်မှမလား။အဲမလှူနိုင်တာအဲ့ဒါ तू မစ္စရိယစိတ်ရှိနေသေးလို့လား။ဒါပြမလှူလှူလို့ဖြစ်ပါမလား။မဖြစ်လို့မလှူတာဟာဒါပြမစ္စရိယဟုတ်ပါ့မဟုတ်ဘူး။မစ္စရိယမဟုတ်ဘူးတခါတည်းမှာလည်းရှိတတ်သေးတယ်မိမိကမိမိအာယုံပြုတဲ့အကျင့်သိက္ခာတိလနဲ့ပြည်စုံတဲ့မိမိတို့ဆရာကြီးတမကြီးဆရာတော်ကြီးတွေဒါတွေရှိဖို့ပစ္စည်းတစ်ခုခုသင်္ကန်းဌိပနာအစရှိတယ်အဲ့ဒါလို့ရည်ရွယ်ပြီးတော့ဖယ်ထားတယ်ဖယ်ထားတဲ့အခါကျတော့အဲမိမိအိမ်ကတယောက်ယောက်ကသူနဲ့ရင်းနေတဲ့ဘုန်းကြီးတစ်ပါးဆိုကြပါစို့ဖဏ္ဍလိုနေတာ ਨੇ ဒါနဲ့ပဲအိမ်ပြင်လာပြီးတော့မိမိသားကဆိုကြပါသည်အမေရဲ့အမေဟိုနဖယ်ထားတဲ့ဖဏကလေးအဲ့ဒီဥစဉ်လှူလိုက်ဆာမှာဥစဉ်မှာဖဏမရှိဘူးဖဏစည်းစရာမရှိဘူးဆိုတော့သူကအဲ့ဒီဖဏကိုတကယ်ကိုကြကြနနဆိုင်ကိုအော်ရာပေးပြီးမှားပြီးတော့အကြိုက်ဆုံးကိုလှုပ်ပြီးတော့ထတာသူ့ဆရာတော်ကြီးလှူဖို့အဲ့ဒီတော့အဲ့ဒီဒကမကြီးဟာဒီဥစဉ်ဒီဖဏလှူနိုင်မှမလားလှူနိုင်မှဒါပြန်သူမစ္စရိယရှိတာပေါ့ဘာဖြစ်လို့အဲသူရည်ရွယ်ထားတာကရှိနေတာကိုရည်ရွယ်ထားတာရှိနေတော့ဒီဖဏတ်တော့မလူနိုင်ဘူးပေါ့ဒါပေမဲ့တခြားဖဏတ်တစ်ခုသူဝဲလူမှာပေါ့လူလေးရဲ့ဒါကတော့သူပဲဆရာတော်ကြီးကိုလူဖို့ထားတာဟေ့အဲ့ဒါအမေတတိတခြားကိုအော်ရာပေးပြီးမှားထားတာရော့ဝတ္ထုငွေ30သွားပြီးတော့ဝဲပြီးတော့လှူလိုက်ပါလို့ခိုင်းမှာပေါ့မဟုတ်ဘူးလားဒီဖဏတ်မလူရနဲ့သူ့မှာမစ္စရိယရှိတယ်လို့ခေါ်မလားနှမျောတယ်ဝန်တူတယ်ခေါ်မခေါ်ဘူးအဲ့ဒါလို့လဲခွဲကြပြီးတီးရတယ်ခွဲကြပြီးတီးရတယ်ကဲဒါဖြင့်ရင်နေ့စားနဲ့ညစားမှမမစားရတနေ့တနတ်တော့မှမမစားရဒီနေ့ဒီခေတ်ဒီအခါမှာဆံပြုတ်တောက်လိုက်တလှဲသမင်းတနတ်စားလိုက်တလှဲနဲ့အဲ့ဒါလိုဖြစ်နေတဲ့အိမ်တိန်ရှိကိုဖုန်ကြီးကတော့ပြီးတော့ဆွန့်ရတယ်ဆွန့်ရတဲ့အခါကျတော့လောက်နိုင်မှမလားကတော့ပါရဲ့ဗျာရှောက်လိုက်ကိုင်းဒီနေ့သွားမရပြန်ဘူးကတော့ပါရဲ့အခါနောက်တနေ့သွားလာပြန်ပြီဘာဆွန့်မယ်ရမလဲကတော့ဆွန့်မယ်ရမယ်ကဲနောက်တနေ့သွားအောင်မယ်ဘာဆွန့်ရမလဲတော်တော်နှမျောတဲ့အိမ်မဲတော်ဘုန်းကြီးလောက်တော့အပင်မန်းနဲ့လာပြီးအပင်မန်းခံပြီးလာရတာဆွန်လေးတစွန်းတောင်မှမလောက်နိုင်ဘူးဆိုတော့ तू ကတော်တော်နှမျောလို့ပဲဟမ်ဘာဖြစ်လို့မစ္စရိယဟုတ်ကဲ့လားအဲအဲ့ဒါလိုဟာမျိုးတွေလည်းခွဲကြပြီးသိရတယ်တဲ့အဲ့ဒါတွေမစ္စရိယစိတ်ထားတွေမဟုတ်ဘူးတဲ့စိတ်ညစ်စိတ်မဲတွေမဟုတ်ပါဘူးတဲ့အခြေအနေမပေးလို့ဟုတ်မလူနိုင်မတန်းနိုင်တာတဲ့အဲ့ဒါမျိုးကိုမစ္စရိယသိထားမဟုတ်ဘူးတဲ့အဲတကယ်မိမိမှာပေးနိုင်ကမ်းနိုင်လှူနိုင်တတ်နိုင်တဲ့အခြေအနေရှိရတဲ့နဲ့မပေးမကမလှူမတတ်မဲနဲ့မိမိပစ္စည်းကိုတူတူတသိသိတဝက်ဝက်နဲ့နေမယ်ဆိုလို့ရှိရင်တော့အဲ့ဒါမစ္စရိယတနေ့ဝင်ငွေက600ရှိတယ်သူလှူမဲ့ဆိုလို့ရှိရင်အနည်းဆုံးတရားဘိုးတော့လှူနိုင်တယ်ထားကြဆိုအဲ့ဒီတရားဘိုးတွေက50ဘိုးတောင်သူမလှူဘူးမပေးဘူးမကမ်းဘူးဆွေမျိုးသားချင်းလည်းဝတ္တရားကြအောင်မစွန့်မကြဲဘူးဘုံတော်ညာစကားတွေလည်းပဲ
လက်ပြချေပြချေမတန်လက်မတန်တဲ့ဟာလေးလက်သူမပေးဘူးမစွန့်ဘူးတခါဘုံကြီးဟန်းလည်းပဲမပေးဘူးမလူဘူးအဲ့လိုဆိုလို့ရှိရင်တော့ဒါမစ္စရိယပဲစွန့်စွန့်အင်ရှိစွန့်ရည်ရှိတယ်ပေးနိုင်လူနဲ့ကနိုင်လူနိုင်တတ်နိုင်တဲ့စွန့်ရည်ရှိတယ်အခြေအနေလည်းပေးတယ်အဲ့ဒါလိုဖြစ်ရကနေပေးလို့စိတ်လူလို့စိတ်မရှိဘူးဆိုလို့ရှိရင်မစ္စရိယတဲ့အဲ့ဒီမစ္စရိယစိတ်ထဲဒီမစ္စရိယမိမိစိတ်ထဲဝင်လာပြီဆိုလို့ရှိရင်တဲ့မွဲဖို့သာပြင်တော့တဲ့မပေးလူကမွဲပြကြလူမပေါ်ကြွယ်သည်ဆိုမပေးလူကမွဲပြကြလူမပေါ်ကြွယ်သည်မပေးလူကမွဲပြကြလူမပေါ်ကြွယ်သည်အဲ့ဒါလို့မပေးလူလိုတဲ့မစ္စရိယစိတ်ထားရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့အဲ့ဒီမစ္စရိယစိတ်ထားကြောင့်တဲ့သေလို့ရှိရင်အပယ်လေးပါးတပုံပုံမှာကြရတယ်တဲ့ငရေတရိษံယိတာအတုရကေဘဝတစ်ခုမှာကြရတယ်တဲ့အဲ့ဒီအဲ့ဒီသုလကမ္မဝိပင်္ဂတုတ်ကညဇောပြန်ဟောတာတကယ်လို့တဲ့အပယ်လေးပုံမကြလို့မလို့ကုသိုလ်ကံတစ်ခုခုကထောက်ပံ့လိုက်လို့လူဘဝများရလာပြီဆိုလို့ရှိရင်လည်းပဲတဲ့သူဟာပစ္စည်းဥစ္စာဆင်းဆင်းရဲရဲမွဲမွဲတေတေနဲ့နေရတယ်တဲ့အဲ့ဒီအကျိုးရတယ်တဲ့အဲ့ဒါလို့ပစ္စည်းဥစ္စာဆင်းဆင်းရဲရဲမွဲမွဲတေတေနဲ့ရတဲ့အခါမှာလည်းပဲတတိမြာပဲနဲ့တတ်နိုင်တဲ့လောက်လေးတောင်မှမလူပဲမတတ်မဲ့နေမဲ့ဆိုလို့ရှိရင်ဟိုဘဝဟိုဘဝဟိုဘဝတွေကြတော့လည်းပဲပိုးပို့ပြီးတော့ပဲဆင်းရဲဖို့ပဲမွဲဖို့ပဲဖြစ်တယ်တဲ့ဆိုကြပါစို့အခဏအိမ်မဲတကယ်လို့သူများဟိုသီလခန္ဓာမဲအသိဉာဏ်လေးလည်းရှိမယ်ဆိုလို့ရှိရသံပြုတ်တလက်ထမင်းတလက်သံပြုတ်တလက်ထမင်းတလက်ဖြစ်နေတာတွေကအဲ့ဒီတည်းကဲပါလေငါဒီနေ့ဆွန်းထမင်းတစွန်းလျှော့စားလိုက်မယ်တစွန်းတော့ဘုံကြီးဆွန်းကဘုံကြီးလှူလိုက်မယ်ဆိုပြီးဆွန်းလေးတစွန်းလောက်များသွားလောင်းလိုက်ပြီဆိုလို့ရှိရအဲ့ဒီလောင်းရတဲ့ဆွန်းတစွန်းအတွက်သူ့စေတနာဟာနည်းမလားများမလားညမယ်အမနာအားကောင်းတဲ့စေတနာဖြစ်မယ်စေတနာအားကောင်းလို့ရှိရင်အကျိုးပေးကအားကောင်းတာပဲကြီးကျယ်တာပဲအကျိုးပေးကြီးကျယ်တာပဲဒီတော့အဲ့ဒါလို့မိမိမှာဆင်းရဲမွဲတည်နေကြတဲ့ဘဝရောက်တော်လဲပဲတတိတံဝေကရပြီးတတ်နိုင်တဲ့များတတ်နိုင်တဲ့များဖဲ့ပဲပြီးလူဒံပေးကမ်းမယ်ဆိုလို့ရှိရင်နောက်ဘဝတွေမှာဒီအဆင်ဘလောက်အဆင်တန်းနေတဲ့အဆင်တန်းမနေရတော့ဘူးပေါ့အဆင်တန်းမြင်လာမှာပေါ့အဲ့ဒါလို့ရှိရတယ်တဲ့အဲ့လိုမဟုတ်ဘဲနဲ့ရှိတာလေးတောင်သူဖွဲ့ပြီးတော့မပေးရမလူရဖြစ်ဆိုလို့ရှိရဲ့အဲဒါနောက်ဘဝလာမယ့်ဘဝမှာလည်းပဲအပယ်လေးပုံတပုံပုံနဲ့ကြရတဲ့ဒါမှမဟုတ်လူဘဝပြန်ရပြီဆိုလို့ရှိရင်လည်းပဲဆင်းရဲမွဲတည်တတ်တယ်တဲ့တစ်ချိန်ကအိန္ဒိမှာသာမီ2ယောက်ရဲ့အဲဇနီးမောင်နှံ2ယောက်ရဲ့သာ1ယောက်ရဲ့သမီး1ယောက်ရဲ့ချွေးမ1ယောက်ရဲ့နေကြရှိတာပေါ့လေအဲ့လိုနေတဲ့အခါကျတော့အဲ့ဒီ၄ယောက်လုံးတယောက်မှမပေါင်းနဲ့ဘယ်မစားရမတော့ရမှာမဟုတ်ပဲအဲ့ဒါလို့ဆိုတော့သူတကာကဘယ်နဲ့ဖြစ်မထင်လဲယုံမှပဲအဲမိမပြောရင်ယုံနေတယ်ဖွားနေတယ်တဲ့တိတကူနော်ဒါနဲ့အဲ့ဒီတခါလက်လျှော့လိုက်ရတော့နောက်တစ်ခါကြပြန်တော့တခါတကာဒီလိုပဲပြောပြန်ပြောနေကြတယ်ကွမင်းမဲအဲ့ဒါစားစားဖြစ်တယ်လို့ပြောနေကြတယ်လို့ဆိုတော့တက္ကမမခံနိုင်တော့ဘာလို့မခံနိုင်တာတော့ဟုတ်တာဆိုနာလူခံခက်အမျက်ထွဲနော်အဲ့ကြတော့ဒေါပပြီရှင်တစိတ်စိတ်ကျမပဲလာလာပြောနေတစိတ်စိတ်ကျမပဲလာလာပြောနေအဲ့ဒါမစားပါဘူးဆိုတာကအဲ့ဒီကအသားတော်ကိုကျမစားတာမှန်လို့ရှိရင်နဲ့ကျမဖြစ်လျာဘဝမှာကျမနောက်ကျောကုန်းသားကိုကျမခွာခွာပြီးစားရတဲ့ဘဝကိုရပါစေသာလို့ကြိမ်လိုက်တယ်တကယ်နော်ဒါနဲ့ဟိုသမီးကတော့ဗာလဲဆိုသမီးကတော့အဲ့ဒါ तू ကနှမျောဦးတဲ့ကတ်စေးနဲ့တဲ့ကောတရာကောတရာကတ်စေးနဲ့နှမျောဦးတဲ့ဒါကြောင့်တခြားတယောက်ကလာပြီးတော့အိမ်မှာတရွင်းတို့တူတို့အစိုက်တယ်ပေါ့လေအိမ်နှုံးကိရိယာတွေခဏလူချင်းလို့မလို့မ
မဟောရဲ့အတူလည်းမရှိဘူးလားလို့ဆိုမရှိဘူးရှိတော့ရှိတာအိမ်ထဲမှာအော်ဗန်းလေးခဏငါးသားမှဆိုအော်မရှိဘူးရောက်မှာပေါ့အော်တနေ့ကဘသူမှားသွားတယ်အဲ့ဒါပြန်မရသေးဘူးဒီလူလာအောင်ပါဘူးအဲ့သူ့မေးလိုက်ရင်မရှိဘူးမရှိဘူးကြီးတယ်တနေ့တနေ့တော့အဲ့ဒါလည်းပဲတယောက်ကလာပြီးတော့အစားအသောက်ထမရဲ့မေးတာ तू ကမရှိဘူးလို့ပြောတယ်ရှင်းမေးလိုက်မှရှင်းမရှိဘူးကြီးပဲဆိုတော့အမလေးရှင်းနေတော့ရဲမရှိလို့မရှိဘူးပြောတာပဲတကယ်လို့ရှိရတဲ့တန်းနဲ့များကျမမရှိဘူးလို့ပြောတာမှန်ခဲ့လို့ရှိရင်တဲ့နောက်ခါမှကျမဟာမစင်နေစားနေရတဲ့ဘဝရပါစီတာတဲ့မလေးအဲ့ဒီကျိန်သာဟာဘာအကြောင်းခန္ဓာတော့မစ္စရိယအကြောင်းခန္ဓာမဟုတ်ဘူးလားနှမျောတာဝန်တို့တာမိမိပစ္စည်းတွေဘာနဲ့ဆက်ဆံပါကိုမနဲ့မျိုးတဲ့ဝန်တို့မှုမစ္စရိယအဲ့ဒါနဲ့အဲ့ဒီကအကြောင်းခန္ဓာပဲဒါနဲ့ပဲအဲ့ဒီအိမ်သားစုဟာသိသွားတဲ့အခါကျတော့အခုဒီသမီးလောက်တဲ့လူကပြိတ္တာဘဝရောက်သွားတယ်မစ္စရိယနော်ပြိတ္တာဘဝရောက်သွားပြီးတော့ဘာလုပ်နေရလဲဆိုအဲ့ဒါမစင်နေပဲကိုယ်ကိုယ်စားတယ်ဒါပဲစားနေရအဲ့ဒါမစ္စရိယရဲ့အကျိုးဒါပဲကိုယ်ကိုယ်စားနေရတယ်တကယ်လို့သူသာလူဘဝပြန်ဖြစ်အောင်မဲ့ဆိုလို့ရှိရင်ကျော်ဝချမ်းသာတဲ့ဘဝရပါမလားမရနိုင်ဘူးကံအကျဉ်းညာရှိသေးတယ်ကံအကျဉ်းညာရှိသေးတယ်ကာမ in suspension ဆိုတာဆိုင်းငံနေတဲ့ကံအကျိုးပေးဖို့အခွင့်မသာသေးရင်ဆိုင်းငံနေတယ်ကောင်းအောင်အကျိုးမပေးတာသေးလို့ရှိရင်ဆိုင်းငံနေတယ်အကျိုးပေးဖို့ရအခွင့်သာတဲ့ဒီနေ့မှာကံကျွင်းကံညာကလည်းအကျိုးပေးဖို့ပဲအဲ့ဒါကိုအပရာပရိယဝေဒနိယကံလို့ကျမ်းစာခေါ်တယ်အပရာပရိယဝိရဏိယကဆိုတာအကျိုးပေးဖို့အခွင့်မသာသေးရင်နေသေးတယ်အကျိုးပေးဖို့အခွင့်သာရင်ဘယ်ဘဝဖြစ်ဖြစ်တဘဘနောက်တစ်ခုဘဝတစ်ခုမှသူကျိုးပေးလိုက်အဲ့ဒီမစ္စရိယဟိုကြားဥကြမှာပါဘုံကြီးတစ်ပါးသူကြောင်းလာတဲ့အာဂန္ဓုကိုသူကြောင်းလာတာမကြိုက်လို့ဘုအာဂန္ဓုအတွက်သူတို့ကလှူလိုက်တဲ့ဆုံးတွေကိုအာဂန္ဓုမကြွေးဘဲနဲ့တုံပြစ်လိုက်တယ်တုံပြစ်လိုက်တဲ့အခါကျတော့အဲ့ဒါကျတော့မနာလို့တော့မဟုတ်ဘူးဝန်တိုတာကိုကြောင်နေတာမနဲ့မြို့တာအာဝါသမစ္စရိယတခါမိမိတကာကလှူတာတန်းတာကိုဒီဖုန်ကြီးမရစေချင်တာလာဘမစ္စရိယအဲ့ဒီမစ္စရိယနှစ်ပါးကြောင့်တန်းနဲ့ဒီဖုန်ကြီးသေးတဲ့အခါကျတော့ဘာဖြစ်တယ်လဲပြိတ္တာပဲသွားဖြစ်တာပဲပြိတ္တာမှာအစစ်စစ်ဘဝအစစ်စစ်မြောင်မြောင်စွာဖြစ်တာနောက်ဆုံးဘဝမှာယဟန္တာဖြစ်ရမယ်ဘဝမှာတောင်းမပဲအဲ့ဒါဆုံးဝအောင်မစားရဘူးဆုံးမရဘူးအဲပါရမီကရင့်လို့ယဟန္တာကတော့သူကဖြစ်တော့မယ်ဒီဘဝသူဆုံးလန်သွားပြီဆိုလို့ရှိရင်ဘယ်မှဆုံးမရအောင်သူ့လူဘဝတုန်းကလည်းပဲသူရှိတဲ့အိမ်ဘက်ကဆိုစီးပွားဥစ္စာမဖြစ်ဘူးမောရည်တည်နေတာဒါနဲ့တဖြည်းဖြည်းမဲချပြီးသူ့အိမ်ခွဲထုတ်လိုက်တာနောက်သူ့အိမ်မိသားစုတွေကလည်းဒီကောင်လေးရှိတို့မွေးနေတာပါပဲမစားမတော့ပါပဲဆိုသူ့ခွဲထုတ်လိုက်ကြတော့သူ့ခွက်ကလေးတစ်ခုနဲ့ရှောက်လဲတောင်းရတာလူဘဝတုန်းကလဲတောင်းတော့မှအရှင်အနန္ဒနဲ့တွေ့အရှင်အနန္ဒနဲ့တွေ့လို့မလို့အဲမင်းဒီလိုဆိုလို့ရှိရင်သာသနာ့ဘောင်ဝင်ပြီးတော့တရားအထုတ်ပါလားဒီလောက်တောင်ဆင်းရဲမွေးတည်နေတဲ့ဘဝဒီဝိဒုက္ခကလောအောင်တရားအထုတ်ပါလားဆိုမှတရားအထုတ်တာအရှင်သာရိပုတ္တရာရှိထမရဲ့ယဟန်ပြုပြီးတရားအထုတ်တယ်။တရားထုတ်တဲ့အခါကျတော့ယဟန္တာဖြစ်တယ်။ဒါပေမဲ့သူဆုံးကသွားလို့ရှိရင်ဘယ်သူမှဆုံးမလောင်တော့ဘူး။မရဘူး။ဆုံးလေတဏ္ဍကလေးတောင်အဲ့ဒီဘဝဝအောင်မစားဘူး။ဘာရဲ့အကျိုးလဲ။မစ္စရိယရဲ့အကျိုး။အာဝါဒမစ္စရိယ၊လာဘမစ္စရိယရဲ့မကောင်းဘူးနောက်ဆုံးမှာအရှင်သာရိပုတ္တရာကသူမဝရဘူးဆိုပြီးတော့သူကိုယ်တိုင်ဆုံးခံပြီးတော့အဲ့ဒီယဟန္တာယဟန်ကိုကျွေးရတဲ့အခြေအနေဖြစ်တဲ့လောတကဒိဋ္ဌာလို့ခေါ်တယ်လောတကဒိဋ္ဌာအဲ့ဒါကြောင့်မစ္စရိယရဲ့အပြောကဆိုးတယ်ဒါကြောင့်အဲ့ဒီမစ္စရိယစိတ်ထားဆိုတဲ့စိတ်အငြိအမေမိမိတဏ္ဍမှာမဝေအောင်ယောနိတောမနတိကာရခေါ်တဲ့အသက်အနှစ်နှလုံးသွင်းဆင်ញင်မှုနဲ့ပယ်ဖြောင်းရမယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်တရားမှတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တရားမှတ်ပြီးပဲဖြောက်ပေါ့အဲ့ဒါကိုဒီမှာမန္တိဆရာတော်ကြီးကတရားမရှိမပေးမလူမုံစေဟူဤပေးလူတတ်သောချစ်စေကြော်ရီတရားမရှိဆိုတာယုံကြည်မှုရှိသွားမရှိဘူးမရှိတဲ့အတွက်ပဲပေးကမ်းလူတတ်မှုမပြုတ်ဘူးဆိုလို့ရှိရင်နဲ့မုံစေမပေးမလူဘူးဆိုရင်မုံစေတဲ့မပေးလို့မုံတာလည်းရှိတော့ရှိတာပေါ့လေဒါပေမဲ့လို့မပေးလို့မုံတာတော့ဒါတော့တော်မတော်ဘူးမုံတဲ့လူကမတော်ဘူးဟာသူမပေးခြင်းလို့မပေးတာပဲမဟုတ်ဘူးလား
မုံစေးပဲတဲ့မပေးမလူမုံစေးဟူဤပေးလူတတ်သောချစ်စေးကြော်ရီပေးကံလူတန်းတတ်တဲ့ပုဂ္ဂိုလ်ကိုတဲ့အများကချစ်ခင်ရတယ်အတန္တံဓမ္မနန္ဒနံဒါနံသဗ္ဗထပါရပါရကံဒါနိနပိယဝါစာယအုံနမန္တိနမန္တိစာအတန္တံဓမ္မနန္ဒနံဒါနံပေးကံလူတန်းမှုသည်အတန္တံမရင်ကြီးပဲရိုင်းဆိုင်နေတဲ့ပုဂ္ဂိုလ်ကိုဓမ္မနရင်ကြီးလာစေတတ်၏တဲ့အမှန်တရားရိုင်းရိုင်းဆိုင်တဲ့ community တော်ကိုတယောက်ကြောင်းလာတဲ့အခါကိုကြောင်းလာတဲ့အခါကျတော့မြန်မြန်ဆော့ဆော့ပေးကြွေဘိုက်ဘောင်းလာကိုကြွေလွတ်လိုက်နောက်လည်းသူလာအောင်မှာပဲလာလည်းကြွေနောက်လာလည်းကြွေနောက်လာလည်းကြွေနောက်ကြတဲ့အခါကျတော့နားတော့ကတော့သူပထမဦးလာတော့ကတော့မိုက်ကြီးကြီးမှာပဲသာသနာမှာသူမှမယုံမဲ့ကိုမိုက်ကြီးကြီးမဲ့ကြောင်းမလို့ခဏကြီးနဲ့တက်ချင်းတက်မဲ့ဖုန်းကြီးကြီးလည်းကိုယ်ကထိုင်ရင်ထိုင်မဲ့ဒါမှလည်းအဲ့လိုပေးလိုက်ကြွေလိုက်နောက်တစ်ခါလာကြွေနောက်တစ်ခါလာကြွေကြွေတဲ့အခါကျဟောနောက်ကြတော့အားနာလာအနာလာတော့ကြောင်းနဲ့ဖဏတောင်းစီမွေတော့ဘုန်းကြီးလည်းကိုယ်ကမထိုင်ဘူးဥချလေးဥချပါလေးပါလေးလည်းရလာ။ဘာဖြစ်လာလဲ။ယင်ကြီးလာ။အဲအဲ့ဒီလက်နဲ့ကလည်းသုံးတဲ့အခါသုံးရတယ်။ဒါကြောင့်မလို့ကလေးတွေများဆိုလို့ချင်းမာဟိုဆရာတော်ကြီးဗုဒ္ဓရောလေ။ဆရာတော်ကြီးဗုဒ္ဓရောကမောင်တန်းသမီးလေးစာသင်ပေးတာကာယခဝေသင်ပေးတာရနိုင်ပြီအခု။မယ်ဆရာတော်ကြီးကာယခဝေတော့ညနေပါဘောလို့ဆို။သာမီးပေးပြီးဒီအိသောက်ပစ္စည်းလည်းရတာလေဟုတ်ဘူးလားပိတ်ကမ်းမယ်ဆိုပြီးလက်မည်လည်းရတယ်သွတ်လည်းရတယ်မဟုတ်ဘူးလားတို့စီလည်းရနိုင်တယ်လွားတို့ဒဇင်တို့ဘာတို့အကုန်လုံးရနိုင်တယ်သမဝိုင်မဆိုင်ရာပြည်သူဆိုင်ကပေးတာဟုတ်တယ်မြတ်အဲ့ဒါကိုကပေးလိုက်ရင်ရတာကြီးပဲတဲ့အကျိုးအကုန်လုံးကြီးတယ်တဲ့ဒါကြောင့်မလို့ဒီခေတ်ဒီခါမှာအဲ့ဒီလက်နဲ့ကအကောင်းဆုံးလို့သိနေတာနဲ့လူတွေကဒီလက်နဲ့သုံးတဲ့အခါကျတော့ရလေလူတွေအိုတစေဖြစ်ဖြစ်သွားတယ်သွားတယ်မဟုတ်လားဒါနံပေကံလူတော်မူသည့်တပတ်ထဗာရကံအကျိုးအလုံးစုံကိုပြည့်စုံစေနိုင်၏ဒါနေနသပေကံလူတော်ချင်း၎င်းပိယဝါယပိယဝါစာယသချစ်ဖွယ်သောစကားကိုချူချူသာသာပြောဆိုခြင်းဖြင့်၎င်းဩနမန္တိမညွတ်ဖက်ထောင်နေသောပုဂ္ဂိုလ်တို့သည်လည်းနမန္တိညွှတ်၍လာကြကုန်၏မာနကြီးနေတဲ့လူတွေတောင်မှတဲ့မာနကျသွားတတ်တဲ့ပေကံလူတော်ချင်းဖြင့်ချစ်ပွေသောစကားကိုပြောဆိုခြင်းဖြင့်တဲ့အဲ့ဒါလောက်ကြအောင်မစ္စရိယစိတ်ထားကိုမိမိတဏ္ဍာမှာမဖြစ်ပွားစေရဲနဲ့ပေးကံလူသားစီလိုတဲ့ဒါနစေတနာထက်သန်လာအောင်မွေးမြူပြီးတော့ပြုလုပ်မယ်ဆိုလို့ရှိရင်အဲ့ဒီအကျိုးတွေရတယ်တဲ့ဒါကြောင့်တရားမရှိမပေးမလူမုံစေဟူဤပေးလူတတ်သောချစ်စေကြော်ရီလူဘောဌာနဤလောက၌စိတ်ကကြည်စွာစေတနာနှင့်တရားဝန်းတွင်ပေးကံခြင်းကရခြင်းတက်တာဝမ်းမြောက်စွာသည်မင်္ဂလာလွန်မြောက်ဖြစ်တရာဒီလောကမှာတကယ်ကိုယ်စိတ်ထဲကလိုက်လိုက်လဲလဲနဲ့တရာတရားပေါက်ပြီးတော့ပေးခြင်းလုံးလို့ကခြင်းလုံးလို့ပေးလိုက်တယ်ကမ်းလိုက်တယ်ဆိုလို့ရှိရင်အဲ့ဒီပေးရကမ်းရတာအင်မတန်အရသာရှိတယ်တဲ့ဘာတဲ့ဘူးအရသာရှိတယ်တော့ရတာတဲ့ပေးရတာကဘူးအရသာရှိတယ်တဲ့အခါကအဲ့လိုလိုက်လိုက်လဲလဲနဲ့စေတနာထက်ထန်တန်နဲ့ပေးကမ်းဘူးတဲ့ပုံကူဟာသိတယ်တော့ပေးကမ်းရတာပေးရကမ်းရတာဟာလူရတန်းရတာဟာအဲ့ဒါယူရတာနဲ့ရတာနဲ့ပို့ပြီးတော့အရသာရှိတယ်ဆိုတာလူတိုင်းသိစေတနာနဲ့သရဝံတွင်ပေးကံခြင်းကရခြင်းတတဝမ်းမြောက်စွာသည်မင်္ဂလာလွန်မြတ်ဖြစ်တရာပေးနေနိုင်တယ်ဆိုမင်္ဂလာကြီးပေါ့လှူနေနိုင်တယ်ဆိုမင်္ဂလာကြီးပေါ့ဒီမင်္ဂလာမျိုးအင်မတန်ရခဲ့တာပဲအဲ့ဒါကလည်းပဲဘလောက်ပစ္စည်းရှိရှိဒီပေးတတ်တယ်လှူတတ်တယ်ဆိုတဲ့မင်္ဂလာကမစ္စရိယရှိနေမရဘူးမစ္စရိယစိတ်ထားမရှိမှပဲရတယ်ဒါကြောင့်မစ္စရိယဆိုတဲ့စိတ်ညစ်စိတ်မဲမဝင်အောင်ကြိုးစားဖို့အရေးကြီးတယ်တဲ့။ကြိုက်လိုက်ဆိုကြည့်အောင်။တရာမရှိမပေးမလူမုံစေဟူဤပေးလူတတ်သောချစ်စေကြောရီလူဘောဌာနဤလောက၌စိတ်ကကြည်စွာစေတနာနှင့်တရာဝန်တွင်ပေးကံခြင်းကရခြင်းတတဝမ်းမြောက်စွာသည်မင်္ဂလာလွန်မြတ်ဖြစ်တရာကဲဆိုပါကိုယ်စကားတခုတော့ရှိတယ်နော်အများကြားဘူးနေတာပဲတပဲရလို့တမူးလူပါတဲ့
တို့ရှမ်းတောင်သူတူနိုင်ယူလာတဲ့ရှမ်းသူတောင်သူတို့ပလောင်တို့ဟာတပည့်ရပြီဆိုလို့ရှိရင်သူတို့ကတမူးလှူတယ်အကျွေးချီလှူတာနဲ့တူတယ်နော်တရာရပြီဆိုရင်နှစ်ရာလှူတယ်တဲ့တစ်ထောင်ရရင်နှစ်ထောင်လှူတယ်တဲ့အဲ့တော့အဲ့ထဲမှာဗမာမပါဘူးအဲ့ဒီစကားထဲမှာတပည့်ရလို့တမူးလှူတို့ရှမ်းတောင်သူတူနိုင်ယူလာတယ်ဗမာကပဲကြားတဲ့ကြောက်ဟမ်ဟမ်ဟာဒီလိုပါဆယ်ပြားရလို့တပြားလူတို့ဗမာလူတူနိုင်ရောလားမဟုတ်လားဆယ်ပြားရလို့တပြားလူတို့ဗမာလူတူနိုင်ရောလားပေါ့ယူရတယ်တဲ့ပေးရတယ်ခံရတယ်မရှိဆင်းရတဲ့လူတွေမစ္စရိယစိတ်ထားတွန့်လို့တဲ့ဝန်တို့တဲ့စိတ်ထားမရှိစေရဘူးတဲ့တတ်နိုင်တယ်မြတ်ဩငါဝင်ွေကတရားပဲရှိတယ်အဲ့ဒီတရားထူလိုက်ပေးလိုက်လို့ပဲဖြစ်မလဲဒီလိုမဟုတ်ဘူးအဲ့ဒီတရားတွေကတကြက်လူပေါ့တကြက်နဲ့တော့ကိုယ်မှလည်းပဲဘာမှပိုးပြီးတော့အကျိုးဆုပ်ရုံမသွားပါဘူးအဲ့ဒါလိုဖဲ့ထူလိုက်ပေါ့နှစ်ရာရလို့ရှိရင်နှစ်ကြက်ထူလိုက်ပေါ့အဲ့ဒါလိုဖဲ့ဖဲ့ပြီးတော့တတ်နိုင်တယ်မြတ်လှူနိုင်တဲ့စိတ်ထားဆိုတာမစ္စရိယမရှိမှဖြစ်တာမစ္စရိယရှိရင်မလှူနိုင်ဘူးမစ္စရိယရှိလို့ရှိမစ္စရိယရှိရင်မလှူနိုင်ဘူးမစ္စရိယစိတ်ထားမရှိဘူးဆိုလို့ရှိရင်လူလို့ရတာပဲမြတ်စွာဘုရားလက်ထက်ကဧကတရကဘုံနာဆိုတာဇနီးမောင်နှံ2ယောက်မှာအပေါ်ယုံတစ်ထဲပဲရှိတယ်ကလားမဟုတ်လားကလားဘုံနာဆိုတာသူတို့မှာဟိုအပေါ်ကဧကတိလိုဖုန်းကြီးတွေဧကတိလိုမဲ့တိလာရှင်တွေကိုယုံလို့လေပတ်တဲ့ဟာရှိတယ်အဲ့ဒါသာရီလားအကဲကဲသာရီပေါ့လေအဲ့လိုလေထောက်ပြောမှာပေါ့ဟိုတည်းကလမဝတ်တော်သာရီပဲကလတိဝတ်တော်ဘယ်နှစ်လောက်သာရီလဲသာရီလို့ပြောလို့ရမလားကိုယုံမို့တော့နှစ်ယောက်ချင်းမှအဲ့ဒါရှိတာတနေ့တော့အဲ့ဒါသူတက္ကမကငါတရားနာလိုက်သွားမှာကွယ်အဲ့ဒါမင်းမလိုက်ပါနဲ့အောင်ဆိုတော့သူတက္ကမကလိုက်လို့မရလို့မလိုက်ရဘူးဘာလို့မလိုက်ရတော့ဆာရီမရှိတော့လိုက်လို့မရဘူးကွာအဲ့ဒါနဲ့မြတ်စွာဘုရားကြောင့်တော့တရားနာလိုက်တော့မြတ်စွာဘုရားတရားဟောတာနာတရားကိုသဘောကျသဘောကျပြီးတရားတရားတွေဖြစ်ပြီးတော့လူကျင်တဲ့စိတ်ကလေးဖြစ်အဲ့ဒီတထဲသောတထဲသေးသောအပေါ်ယုံလေးပဲလူကျင်တဲ့စိတ်တွေဖြစ်ဒါပေမဲ့လို့သူချင်းမိမဲလို့တခါမလူနိုင်သေးဘူးလှူလိုက်လို့မဖြစ်သေးဘူးနှစ်ယောက်မှတထဲကြီးတာငါကကိစ္စမပြူသူကကိစ္စရှိတယ်သူစိတ်ထဲကအဲ့ဒါလိုစဉ်းစားပြီးတော့တော်ကြလှူချင်တဲ့စိတ်ဖြစ်လိုက်တော်ကြတွန့်လို့တဲ့မစ္စရိယဖြစ်လိုက်တော်ကြလှူစင်းတဲ့စိတ်ဖြစ်လိုက်တော်ကြမစ္စရိယဖြစ်လိုက်နေအာနှစ်ပန်းလုံးနေတာသူတညာလုံးပဲလူချင်းစိတ်နဲ့မလူချင်းစိတ်နှစ်ပန်းလုံးနေတာနောက်ဆုံးသံဃောင်ကြော်တဲ့အခါကျတော့မှမလူချင်းတဲ့စိတ်ကိုလှူချင်းတဲ့စိတ်ကနိုင်သွားတဲ့အခါကျတော့ညစွာဖရားသွားပြီးဒါလေးချင်းနာချပြီးသွားလှူလိုက်တယ်หลู่ပြီးတဲ့အခါကျတော့ဤသနောအဲ့ဒီအပေါ်ယုံလေးတထဲသူหลู่ရတာဟာလွယ်လွယ်လေးหลู่ရတာလားခက်ခက်ခဲခဲหลู่ရတာမလီခက်ခက်ခဲမှာဟုတ်အဲ့မหลู่ခြင်းတဲ့စိတ်ကိုအတင်းကိုတိုက်ထုတ်နေရတာအတင်းတိုက်ထုတ်နေရတာအခုပုံမျိုးနဲ့တိုက်ရတာတဲ့သူကပြင်းမနေတယ်တညာလုံးချွေးတီးတီးကြရတယ်အဲ့လိုဖြစ်နေတာအဲ့သွားหลู่တဲ့အခါကျတော့လှူပြီးတော့ဗာလုတ်တယ်ဆိုလက်မောင်းလက်ယုံလက်မောင်းတန်းပြီးတော့ဇီတံမေဇီတံမေအောင်ပြီးအောင်ပြီးအောင်ပြီးဆိုသုံးရင်ပေါ်တယ်ပရိသတ်ကြားတယ်အကျုံးမသိတဲ့ပရိသတ်ကထင်မှာဟဲ့ဘယ်နဲ့ဒီပုံနာယူညာယူလာတယ်အဲ့တော့ထင်မှာပဲဒါပေမဲ့သူ့ဟာကဒီမစ္စရိယကိုသူတိုက်ထုတ်ရတာဟာနဲတဲ့စစ်ပွဲကြီးမဟုတ်ဘူးစစ်တိဘောဘာတစ်ထောင်နဲ့နှစ်ထောင်နဲ့တိုက်ရတဲ့သူ့မှာအင်မတန်ပင်ပန်းတယ်ဒီမစ္စရိယအတွင်ရန်သူဆိုတာအပြင်ရန်သူတွေခက်တယ်အပြင်ရန်သူဆိုတာကလက်နဲ့ဘုံအမြောက်ပြစ်ချလိုက်လို့ရှိရင်တုံလုံးနဲ့ဘုံဘုံနဲ့သေသွားတာပဲဒီအတွင်ရန်သူကမသေးတဲ့ဘူးဒါကြောင့်မလို့အင်မတန်တိုက်ရတယ်အဲဒါကြောင့်အင်မတန်တိုက်လို့နိုင်ခဲ့တဲ့ဒီမစ္စရိယရန်သူကိုသူအောင်နိုင်တဲ့အဲ့ဒါသူကအော်လိုက်တယ်အောင်ကြီးအောင်ကြီးအောင်ကြီးလို့သူ့အနေနဲ့ကအော်လိုက်တယ်အဲ့ဒါလို့လှူလိုက်တာမစ္စရိယညီကျသူ့စိတ်ထဲမှာပျောက်သွားရောအဲဒါဘယင်းကကြားတယ်ဟဲ့ဘသူလဲအောင်မီအောင်မီနဲ့စုံလောင်းတာကြမ်းဆိုတော့အချိုးအချိုးကြောင့်အမတ်တရားစုံလောင်းလို့ပြီးတော့အာတဲတော်တာပဲဒီပုံနာကိုက်ဒီပုံနာကငါပဆိုးတစုံပြူမယ်ဆိုပြီးပြူလိုက်ပုံနာအဲ့ဒီလှူတာလဲတခါဘယင်းမဲအော်ဖရားပဲလှူလိုက်တယ်နောက်တခါနှစ်စုံလှူဖရားပဲလှူလိုက်တယ်သုံးစုံလေးစုံငါးစုံခြောက်စုံခုနှစ်စုံရှစ်စုံအထိလှူလိုက်တယ်ဘယင်းကလှူလဲပဲအဲ့ဒါလှူတာတွေအကုန်လုံးညစွာဖရားပဲလှူလိုက်တာမစ္စရိယရန်သူကသူ့တဏ္ဏမရှိတော့ပဲကိုအဲ့ဒီမှာအချိုးကြီးမစ္စရိယစိတ်အငြိအကျေးပြောင်းသွားခြင်းကြောင့်ဒါနစေတနာကနိုင်သွားလို့မလို့လှူလိုက်တန်းလိုက်တဲ့အခါကျတော့အကျိုးကချက်ချင်းကိုပဲပေးလိုက်တာဒါမင်းနောက်ဆုံးရှစ်စုံမြောက်ကြတော့သူမလှူတော့ပါဘူးရှစ်စုံမြောက်ကြတော့အဲဒါလှူလို့ရှိရင်တော့သူများတွေကထင်ကြအောင်မယ်ဒီပုံနာလှူမှန်းတိတိုင်းပေးနေတယ်
ဟောပါပေးမှတိတိုင်းလှူနေတယ်လို့ခက်လိုက်တာဘောနဲ့နီးတခါတခါကျတော့လည်းပဲညာနဲ့နှခမ်းကခလုတ်တိုက်တိုက်သွားတယ်နော်ဒီပုံနာပေးမှတိတိုင်းလှူနေတယ်လို့သူများပြောเสียဖြစ်လိမ့်မယ်တဲ့အဲ့ဒါကြောင့်ငါမြတ်စွာဘုရားမလှူတော့ပါဘူးဒီတစုံတော့ငါနဲ့ငါပုံလေးမှဝတ်ဖို့ပဲထားတော့မယ်ဆိုပြီးတော့ပုံနာကအဲ့ဒါမလှူတော့ဘူးတဲ့ကြည့်ပါသေးတယ်သူနောက်ကြတော့ကဗလာတွေလည်းဘီရင်ကလှူတယ်အဲ့ဒီဒါနစေတနာအကျိုးချက်ချင်းပေးတာအဲ့ဒါလို့မိမိမှာ30ပဲရှိတယ်လှူလို့မဖြစ်ဘူး100ပဲရှိတယ်လှူလို့မဖြစ်ဘူး1000ပဲရှိတယ်လှူလို့မဖြစ်ဘူးလို့အဲ့ဒါလို့စိတ်မရှိရဘူးတဲ့ရှိတာတည်းကတန်တလောက်တန်တလောက်ထိုက်တန်တော့ထိုက်တန်တလောက်နည်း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 ဖဲ့ဖဲ့ပြီးလှူရတယ်တဲ့ကုသိုလ်ဆိုတာအဲ့ဒါလို့နည်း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 လုံရင်ကနေပြီးတော့မြန်းမြန်းလာတဲ့အခါကျတော့အကျိုးပေးကြီးမှလာတယ်တဲ့အဲ့ဒါကြောင့်မိမိတို့သဏ္ဍာန်မှာဝန်တော်မှုမစ္စရိယမနာလိုမှုအိတ်တာခေါ်တဲ့စိတ်အငြိအကြီးတွေမတင်အောင်သူတော်ကောင်းတရားတွေလက်ကမ်းထားလို့ယောနိသမဏတိကာရခေါ်တဲ့အသင်နှလုံးသွင်းဆင်ခြင်မှုမိမိတဏ္ဍမှာအမြဲဖြစ်ပွားစေပြီးတော့ဘလောက်ပဲရှိရှိရှိတာတွေကမရှိဆင်းရဲတဲ့ပုံကိုယ်တွေအငြိသိက္ခာနဲ့ပြည့်စုံတဲ့ဆရာတော်ကြီးတမတော်ကြီးတွေတတ်နိုင်သမျှဖဲ့ဖဲ့ပြီးတော့မစ္စရိယကိုမိမိစိတ်ထဲမဝင်စေဘဲနဲ့လှူမယ်တမ်းမယ်ဆိုတဲ့စိတ်ထားအမြဲတမ်းထားနိုင်ပြီးတော့အဲ့ဒီလှူရတန်းရတဲ့ကုသိုလ်စေတနာရဲ့အာနုဘောကြောင့်ဒီကုသိုလ်စေတနာဟာမိမိတို့ရဲ့ရုပ်ဆင်းရဲနာဆင်းရဲညင်းရနိဗ္ဗာန်ကိုရရောက်ရေးအတွက်ကောင်းသောအကြောင်းအပအကြောင်းအထောက်အပံ့ဖြစ်ပါစေတည်းဆိုတဲ့ဥတည်ချက်နဲ့လှူဒန်းပြီးတော့လှူဒန်းတဲ့လျှောက်လည်းပဲရုပ်ဆင်းရဲနာဆင်းရဲကင်းရနိဗ္ဗာန်ကိုရောက်ရရောက်ကြောင်းဟူပဒနာအကျင့်ကောင်းတို့ကိုကျင့်ကြံကြိုးကိုအထောက်နိုင်ရသဖြင့်အနုပါတိတ္တနိဗ္ဗာန်ဓာတ်ကိုလင်းမြောင်စွာမျက်မှောက်ပြုနိုင်ကြပါစေ။ gain 4 நாய் နဲ့15မိနစ်ဟောချိန်တနာ ਈ နော်ဟောချိန်တနာ ਈ တိတိပဲ။ဆုတောင်းမျှဝေကြစို့တဲ့အရှင်ဖရာယနေ့ယခုတပည့်တော်တို့ပြုစုရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝေယဝိစ္စကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မဒေသနာကုသိုလ်ဤကုသိုလ်အစုစုကြောင့်တတိတော်တို့သည်မိမိတို့တဏ္ဍ၌အိတ်တာမစ္စရိယဝိတမလောဘအစရှိသောကိလေသာအငြိအကြေးတို့မဝင်နိုင်အောင်သူတော်ကောင်းတရားတွားများအထုံနိုင်ကြသဖြင့်ဆင်းရဲခတ်သိမ်းကင်းငြိမ်းရာနိဗ္ဗာန်ကိုနှင်းမြန်စွာမျက်မှောက်ပြုရပါလိုကုန်၏အရှင်ဖရာဤကောင်းမှုအစုစုဤအဖို့ဘာကကိုလည်းအလုံးစုံသောသတ္တဝါတို့အားအမျှပေးဝေပါကုန်၏အလုံးစုံသောသတ္တဝါတို့သည်ဤကောင်းမှုအစုစု၏အဖို့ဘာကကိုတတိတော်တို့နှင့်ထတ်တူထမျှရကြ၍ကိုယ်စိတ်နှဖျားကျမ်းမာဆန္ဒကြပါစေကုန်သတည်းနောက်တစ်ခေါက်ချာရရပေါ့။ဆောင်ဘုဇ္ဇာရဲ့ပါတဲ့ပုဂ္ဂိုလ်တွေမှာတော့တဲ့အဲ့ဒီဆောင်ဘုဇ္ဇာရဲ့
နောက်ကျော်ပဲအရန်ဆောင်ပုံများဆိုတဲ့သာမျက်နှာနောက်ဆုံးမှဓမ္မကျေးမုံတွင်တင်၍စစ်ဆေးပါဆိုတာပါသာရှင်းကြည်လင်ကျေးမုံပြင်ဝဲတင့်တွင်ရူပလှမလာကိုနိညာမရွေကြည်စစ်ဆေး၍ယင်ချေးမဲ့ပြောက်ဝဲချံပေါက်ဖြင့်မြင့်မြောက်တဲ့နေဖူးအကျိတ်ကိုစိတ်သိပ္ပယ်ရှားပမာလာသူမြတ်ဗျာဗုဒ္ဓဟောညွှန်ပြသည်ဓမ္မကြည်လင်းခြင်းမုံပြင်ဝဲတင့်တွင်မနာစိတ်အလှကိုနိညာမရွေးခြင်းစစ်ဆေးလောညစ်ကြေးကိလေတွေ့တယ်ပြီတော့၆ထွေမီဖြင့်ပျောက်စေလွင့်မှမလက်မကြာတင့်ခန္ဓာသည်ချမ်းသာဖုံးလိမ့်မှန်စွာသည်လောက်တူလေးစကြပါပါနော်။တန်ရှင်းကြည်လင်းကြည်မုံပြင်ဝဲတင့်တွင်ရူပလှမလာကိုနိညာမရွေကြည်စစ်ဆေး၍အမတန်ကြည်လင်းတန်ရှင်းနေတဲ့ကြည်မုံခေါ်တဲ့မှန်ပြင်မှမိမိရဲ့ရုပ်တွင်အသင်ပြေမပြေလှမလာအချိုးကျမကြကိုနေ့စဉ်နဲ့အမျှကြည့်ပြီးတော့တဲ့စစ်သေးတယ်လို့ပဲတဲ့မှားမြန်နေမလားမသိပါဘူးတခါကြီးရဲ့အတွက်တော့မှားရင်မှားလိုက်မယ်ဓမ္မတွေအတွက်ကတော့မှားပါဘူးနဲ့ဒီပါရဲ့နေ့စဉ်နဲ့အမြမှားမှားမိမိရဲ့မျက်နှာအသွင်အပြင်ကိုကြည့်ပြီးတော့စစ်သေးရမယ်တဲ့မိမိရုပ်သွင်းအချိုးကြမကြမျက်နှာပြင်မဝက်ချညင်းတင်းနေအသာကြီးတဲ့အနာပြက်စင်မဲ့အနာသာသွန်းတင်းနေရှိမရှိကြည့်ပြီးတော့စစ်ဆေးရမယ်တဲ့အဲ့ဒါလို့စစ်ဆေးတဲ့အခါကျတော့တကယ်လို့မိမိမှာဝေချံညင်တင်းတဲ့အစာရည်တဲ့အနာအစာနဲ့အညစ်အကြေးရှိတယ်ဆိုလို့ရှိရင်ဒီအနာအစာအညစ်အကြေးတွေကိုသုတ်တင်ပေးရမယ်တဲ့ဆေးတိုးရမယ်ဆေးသိရမယ်ဆေးလိမ့်ရမယ်ဆေးထိုးရမယ်ဆေးစားရမယ်အဲ့ဒါလိုလုပ်ခြင်းအပြင်မိမိမျက်နှာချင်းကမစင်မကြဲတဲ့အညစ်အကြေးအနှက်ပြက်စီတဲ့အရာတွေကြောင်စင်သွားစေရမယ်တဲ့။ဘာကြောင့်ဒီအနာအဆာအညစ်အကြေးတွေကိုလျှော်သေးရပါလိမ့်မလဲ။တန်ရှင်းစင်ကြဲအောင်လို့တန်ရှင်းစင်ကြဲသွားတဲ့အခါကျတော့ရုပ်ဆိုးသွားတယ်မဟုတ်လား။အဲ့တော့တန်ရှင်းစင်ကြဲအောင်လို့လားရုပ်လှအောင်လို့လား။အော်တန်ရှင်းစင်ကြအောင်လို့ဒါဖြင့်ရုပ်လက်အောင်လောက်ကြတာမဟုတ်ဘူးပေါ့မူသားရီလည်းပါကုန်ကြအောင်မနော်ဟောက်တီထားတာက၈ပါးသီလတောင်ပါပဲအဲ့ဒီမှာမုသောဝါဒသိက္ခာပုဒ်ကလည်းပါနေသည်နော်မမန်ကံကလည်းဖြေကြရောနေရင်ထိုင်ရင်အလကားတက်တဲ့အကုသို့ပွားနေနော်သီလတွေကျိုးကုန်လို့အဲ့ဒါလို့မိမိမျက်နှာမှာရှိတဲ့မိမိမျက်နှာမှာရှိတဲ့အညစ်အကြေးတွေမိမိမျက်နှာမှာအညစ်အကြေးရှိမရှိကြည့်ကြည့်စစ်ဆေးပြီးတော့အညစ်အကြေးရှိလို့ရှိရင်ဒီအညစ်အကြေးတွေကိုတနည်းနည်းနဲ့သုတ်သင်ရှင်းလင်းပြရမယ်တဲ့သုတ်သင်ရှင်းလင်းပြတဲ့အခါကျတော့မျက်နှာမှာစန့်စင်ကြည်လင်ပြီးတော့ရုပ်ရည်ယူကကရလှပတင့်နေသွားတယ်မိမိမျက်နှာမှာရှိတဲ့အညစ်အကြေးကိုနေ့စဉ်မှန်မှကြည့်တယ်လို့ကြည့်ပြီးတော့စစ်ဆေးတယ်လို့တဲ့မိမိရဲ့စိတ်အစဉ်မှာလောဘဒေါသမောဟမာနအိတ်တမစ္စရိယဆိုတဲ့ကိလေသာအငြိအကျေးတင်မတင်ဝင်မဝင်ကိုလည်းပဲတဲ့နေ့စဉ်သိသေးပါတဲ့။ဘာကြောင့်လဲလို့ဆိုတော့ရုပ်တန်ရှင်းစင်ကြယ်ပြီးတော့ချောတာလှတာတဲ့စိတ်တန်ရှင်းစင်ကြယ်ပြီးချောဖို့လှဖို့ကကိုယ်အရေးကြီးလို့ဥပမာပရိသတ်တို့ရုပ်လှတာနဲ့စိတ်လှတာဘယ်ဟာကောင်းပါလဲ။သိကြလားဒီလိုဆိုလို့ရှိရင်စိတ်ကလေးကတော့တန်ရှင်းစင်ကြဲနေပြီလိမ့်မယ်မျက်နှာကတော့ပုံမဲ့တွေပေးတယ်လို့အညစ်အကြေးကလည်းထူနေပြီလိမ့်မယ်ဝက်ချံတွေကလည်းပြည့်နေပြီလိမ့်မယ်ညင်နေတိနေကလည်းပြည့်နေပြီလိမ့်မယ်ဒါပေမဲ့စိတ်ကလေးထဲမှာတော့ကိလေသာတွေကစင်ကြဲနေမယ်ဆိုလို့ရှိရင်အဲ့ဒီယုံမျိုးလိုချင်သလားမလိုချင်ဘူးလားမှန်မှန်ပြောတော့မူတာဝါဒသိက္ခာပုဒ်ကြီးဖောက်ဒီထားနော်ဒီလိုဆိုဘုံမကောင်းဘူးလားစိတ်ထဲမှာလည်းပဲကိလေသာအညစ်အကြေးတန်ရှင်းစင်ကြပြီးစိတ်ကလည်းလှလို့မလို့ရုပ်လည်းလှတာတပည့်တို့လို့ကိုလိုချင်ပါတယ်ဘုရားရှင်ပိုမကောင်းဘူးလားဟောအဲ့ဒါကောင်းတယ်အဲ့ဒါပိုကောင်းတယ်နော်အဲ့ဒီအခြေအနေမျိုးရောက်အောင်တဲ့သီလလည်းစင်ကြအောင်ထောက်တည်ကြတယ်ဘာဝနာလည်းပွားကြ
သီလစင်ကြဲအောင်လုံယုံအောင်ဆောက်တည်ပြီဆိုလို့ရှိရင်ယုံမချောမလနိုင်ဘူးလားချောနိုင်လှနိုင်တယ်တဲ့ဝိပဿနာဘာဝနာတရားကိုနှိမ့်ညံ့မပြတ်ကြိုးစားအားထုတ်မဲ့ဆိုလို့ရှိရင်စိတ်အစဉ်မှာကိလေသာတင်မမလားမတင်ဘူးဆိုလို့ရှိရင်စိတ်ကောသာရှင်းစင်ကြဲမှုမရှိပေဘူးလားအဲ့တော့ယုံကောမလှပေဘူးလားစိတ်ကောမလှပေဘူးလားယုံလားစိတ်လားအခုလုံးလှခြင်းနဲ့ဆိုရင်ဘာလုပ်ရလားသီလကိုလုံယုံအောင်ဆောင်ထိန်ဘာဝနာကိုအသင်မြင်မြင်ရအောင်ပွားများအားထုတ်မဟုတ်ပြီဘူးလားအခုဒီယောဂီတွေဒီတရားနာပရိသတ်တွေဒီအလုပ်နှမျိုးလုပ်နေတာပဲမဟုတ်ပြီဘူးလားနှမျိုးလုံးလုပ်နေတာဆိုတော့ဒီပရိသတ်ဟာရုပ်ကောမလှပြီဘူးလားစိတ်ကောမလှပြီဘူးလားမနဲ့ကြီးစံကြီးပေါ့လေရုပ်လှလားမလှလားတော့နော်အဲ့ဒါစိတ်ထဲမှာလူကိုပူပန်စေတာဆင်းရဲစေတာညှဉ်းနှွမ်းစေတာတဲ့လောဘလူကျင်တတ်မဲ့မှုလောဘစိတ်ဆုစိတ်ပြတ်မှုဒေါသမနာလိုဝန်တို့မှုအိတ်တာအိတ်တာနှမျောတွန့်တို့မှုမစ္စရိယအစရှိတဲ့စိတ်အငြိအကြီးတွေစိတ်ထဲမှာတင်မတင်ကိုလည်းပဲနေစဉ်စစ်ဆေးပါတဲ့နေစဉ်ဆိုတာအချိန်ကြီးတိုင်းအချိန်ရတိုင်းစစ်ဆေးပါတဲ့အဲ့လိုစစ်ဆေးတဲ့အခါကျတော့ဘယ်ပေါ်ဘာနဲ့ကပ်ကြည့်ပြီးတော့စစ်ဆေးရမလဲဆိုဘုရားရှင်ရဲ့တရားတော်ဆိုတဲ့ကြီးမုံနဲ့ကပ်ပြီးကြည့်ပြီးစစ်ဆေးရမယ်တဲ့ဘာကြောင့်လဲဆိုတော့ဘုရားရှင်ရဲ့တရားဒေသနာတော်မှာဘယ်ဟာဘယ်လိုစိတ်ဟာကောင်းတဲ့စိတ်ဘယ်လိုစိတ်ဟာမကောင်းတဲ့စိတ်လို့ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်ကောင်းကျိုးပေးနိုင်တဲ့စိတ်နဲ့မကောင်းကျိုးပေးနိုင်တဲ့စိတ်ကိုဖွဲ့ကြပြီးဖော်ပြထားတယ်ဖော်ပြထားတော့ကောင်းကျိုးပေးနိုင်တဲ့စိတ်ဟာဒေသနာအရာဘယ်လိုစိတ်မျိုးကိုခေါ်တယ်မကောင်းကျိုးပေးနိုင်တဲ့စိတ်ဟာဘုရားရှင်ရဲ့ဒေသနာတရားတော်အရာဘယ်လိုဟာခေါ်တယ်လို့သိထားပြီဆိုလို့ရှိရင်မိမိစိတ်ကိုအဲ့ဒီကသဘောတရားပေါ်မှာရှင်ကစက်ကြည့်လိုက်လို့ရှိရင်မိမိစိတ်ကစင်ကြဲနေသလားမစင်ကြဲဘူးလားဆိုတာသိတယ်။ဒီတော့ဘုရားရှင်ရဲ့တရားတော်ဒီဟုသောကြေးမုံပြင်းမှာဘယ်လိုစိတ်မျိုးကိုကောင်းတဲ့စိတ်ဘယ်လိုစိတ်မျိုးကိုမကောင်းတဲ့စိတ်လို့ဟောတော်မူထားပါလိမ့်မလဲ။အကျဉ်းရနော်တိတ်နော်ကောင်းတာဆိုတာအပြစ်ကင်းတာကိုပြောသည်တဲ့မကောင်းတာဆိုတာအပြစ်မကင်းတာကိုပြောတယ်အပြစ်ကင်းတဲ့စိတ်ဟာကောင်းတဲ့စိတ်အပြစ်မကင်းတဲ့စိတ်ဟာမကောင်းတဲ့စိတ်တစ်စုံတစ်ခုကိုထိခိုက်နစ်နာစေတဲ့သဘောပါတဲ့စိတ်ဟာကောင်းတဲ့မကောင်းတဲ့စိတ်တစ်စုံတစ်ခုတစ်စုံတစ်ခုကိုမျှထိခိုက်နစ်နာစေမှုသဘောမပါတဲ့စိတ်ဟာမကောင်းတဲ့စိတ်ကောင်းတဲ့စိတ်တဲ့အလိုရင်းကတော့ကုသလအနဝိဇ္ဇဒုက္ခဥပါကလက္ခဏာအကုသလတာဝိဇ္ဇဒုက္ခဥပါကလက္ခဏာဒါပဲကုသလကောင်းသောအပြုအမူအပြောအဆိုအကြံတွင်မှန်သမျှတို့သည်အနဝိဇ္ဇဒုက္ခဥပါကလက္ခဏာအจิตကင်းခြင်းကောင်းကျိုးချမ်းသာကိုပေးခြင်းသဘောရှိကြကုန်၏ကုသိုလ်ဆိုတာကောင်းတဲ့အလုပ်ဆိုတာကောင်းတဲ့အလုပ်ကောင်းတဲ့အပြောကောင်းတဲ့စိတ်ဆိုတာအပြစ်ကင်းတယ်ကောင်းကျိုးချမ်းသာပေးတယ်အပြစ်ကင်းတယ်ဆိုတာဘုသူ့ကိုမှထိခိုက်ညံ့တာလည်းမရှိဘူးဒါကိုပြောတယ်အကုသလမကောင်းမှုကိုသမျှတို့သည်ဝါမကောင်းသောအပြုအမူအပြောဆိုစိတ်နေစိတ်ထားကိုသမျှတို့သည်သာဝိဇ္ဇဒုက္ခဥပါကလက္ခဏာအပြစ်နှင့်တကားဖြစ်ခြင်းဝါအပြစ်မကင်းခြင်းမကောင်းကျိုးဆိုးကျိုးဆင်းရဲမျိုးကိုသိခြင်းသဘောရှိကုန်၏မကောင်းတဲ့အလုပ်ဆိုတာတဲ့အပြစ်မကင်းဘူးအကျိုးပေးတဲ့အခါကျတော့လည်းမကောင်းကျိုးဆင်းရဲကျိုးကိုပေးတယ်။အပြစ်မကင်းမှုဆိုတာကတစ်စုံတစ်ခုကိုထိခိုက်နေတာဇေတာကိုပဲအပြစ်မကင်းမှုလို့ဆိုတယ်။တစ်စုံတစ်ခုကိုတစ်စုံတစ်ခုကိုထိခိုက်နေတာဇေတဲ့ကိုအပြုမှုနှုတ်အပြောအဆိုစိတ်အကြံတွေးမှန်သမျှဟာအပြစ်မကင်းမှုမကောင်းတာတွေပဲ။အဲသူတို့ကအကျိုးပေးပြီဆိုလို့ရှိရင်လည်းမကောင်းကျိုးဆိုးကျိုးဆင်းရဲကျိုးကိုပဲပေးလိုက်မယ်။ဘုရားရှင်ရဲ့တရားဒေသနာတော်ကဒီလိုဟောထားတယ်ဟုတ်တာတော့မိမိတဏ္ဍာမှာသူတို့ဘာကိုထိခိုက်နေနိုင်မဲ့အကြံတွေးတွေကိုကြံတွေးနေသလားသူတို့ဘာကိုထိခိုက်နေနိုင်မဲ့အကြံတွေးမဟုတ်တော့မှမိမိကိုထိခိုက်နေနိုင်မဲ့အကြံတွေးစိတ်နေစိတ်ထားတွေဖြစ်နေသလားမဖြစ်ဘူးလားစဉ်းစားကြည့်ရမိမိတဏ္ဍာမှာသူတို့ဘာကိုထိခိုက်နေနိုင်မဲ့မိမိကိုထိခိုက်နေနိုင်မဲ့စိတ်နေစိတ်ထားအကြံတွေးတွေဖြစ်နေတယ်ဆိုလို့ရှိရင်မိမိစိတ်အစဉ်ဟာညှဉ်းနွမ်းနေသလားကြည်လည်နေသလားညှဉ်းနွမ်းနေတယ်စိတ်လှနေသလားစိတ်ယုတ်ဆိုးနေသလားသိယုတ်ဆိုးနေတယ်ဒီလိုဆိုလို့ရှိရင်ကုသိုလ်တွေလားအကုသိုလ်တွေလားအကုသိုလ်တွေဒီလိုမဟုတ်ဘဲနဲ့မိမိစိတ်အစဉ်ဟာမိမိသူတော်ဘာနှစ်ဦးလုံးကိုထိခိုက်နေနာစေတဲ့အကြံအတွေးစိတ်နေစိတ်ထားတွေမရှိဘဲနဲ့မိမိသူတော်ဘာ
နှစ်ဦးတူဦးမှသာအကျိုးရှိစေတူဦးမှအကျိုးရှိစေမဲ့စိတ်နေစိတ်ထားအကြံတွေးတွေဖြစ်နေမဲ့ဆိုရင်ဒီစိတ်အစဉ်ဟာကြည်လင်းနေသလားနောက်ကျူနေသလားကြည်လင်းနေတယ်ဆိုတော့သူအကုသိုလ်တွေပေါ့နော်ကုသိုလ်တွေဆိုတော့သူဆင်းရဲကြို့ပေးမှသိကြသဘောဟမ်သိကြသလားအဲ့ဒါလို့ဘုရားရှင်ရဲ့ဓမ္မကြီးမှုံမှာတရားတော်ဒီတော့ဓမ္မကြီးမှုံမှာမိမိစိတ်အစဉ်ကိုတင်းပြီးတော့စစ်ဆေးလိုက်ပါတဲ့စစ်ဆေးလိုက်အဲ့လိုအခြေထွက်လာလိမ့်မယ်စိတ်အစဉ်မှာအညစ်အကြေးတင်နေသလားမတင်ဘူးလားဆန့်ရှင်းစင်ကြယ်နေလားလက်ချင်းစင်ကြယ်မှုမရှိဘူးလားဆိုတာအခြေထွက်လာလိမ့်မယ်တဲ့ဒါဖြင့်ဘုရားဘယ်အခါမှစစ်ဆေးရမလဲလို့မေးเสียရှိအဲ့တော့ပရိသတ်ပဲပြန်မေးရအောင်မယ်အဲ့ဒါလိုမိမိစိတ်အစဉ်ကိုအညစ်အကြေးတင်မတင်စစ်ဆေးရမှာဘယ်အခါစစ်ဆေးရမလို့အချိန်မပြအခါမလားဟုတ်တယ်မလားဥပညာအချိန်မပြအခါမလားစစ်ဆေးရမယ်တဲ့ရှုမှတ်နေတဲ့အခါမှာတော့စစ်ဆေးစရာလိုသလားမလိုမျက်စိနာနာနှစ်ယောက်ကိုစိတ်ဆိုတဲ့ဒွါရ6ပါးမှာပေါ်လာသမျှအာယုန်တွေကိုပေါ်ကိုက်ပေါ်ကိုက်မှာစူးစူးဆိုက်ဆိုက်ဖြီးပြီးတော့ရှုမှတ်နေတဲ့အချိန်မှာအဲ့ဒီစိတ်ကိုစစ်ဆေးနေစရာလိုသလားမလိုဘူးလားဘာကြောင့်မလဲရှုမှတ်နေတော့စင်ကြဲမနေပြီဘူးလားစင်ကြဲနေပြီဆိုတော့အထူးမြတ်စစ်ဆေးနေစရာလိုသေးလားမလိုပါဘူးသို့တော့မရှုမှတ်တဲ့အခါမှာတော့စစ်ဆေးစရာမလိုဘူးလားစစ်ဆေးစရာလိုတယ်မစစ်ဆေးဘူးဆိုရင်အမှတ်တမဲ့နဲ့နေမိမိစိတ်အငြင်းကြီးတင်တာသိပါမလားမသိဘူးလောဘဝန္တာလည်းမသိဘူးဒေါသမာနအိတ်တမင်းစရာဝန္တာလည်းတစ်ခါတည်းမသိဘူးမသိဘူးဆိုလို့ရှိရင်အဲ့ဒီအငြင်းကြီးတင်နေတဲ့အကုသိုလ်မကောင်းတဲ့စိတ်ကြောင့်အပြောတွေကတော့ကောင်းပြောတွေပြောမလားမကောင်းပြောတွေပြောမလားမကောင်းပြောတွေပြောရဲ့အကျိုးကကောင်းကျိုးလားမကောင်းကျိုးလားမကောင်းကျိုးပဲဒါကြောင့်မလို့အမှတ်တမဲ့မနေရဘူးစစ်ဆေးရမယ်တဲ့ရှုမှတ်ပွားများနေတဲ့အချိန်မှတပါတခြားအချိန်တွေမှာဆိုလို့ရှိရင်အမြဲတမ်းသတိထားပြီးတော့မိမိစိတ်ကိုစစ်ဆေးနေရမယ်အဲ့ဒါလို့စစ်ဆေးလို့မလို့စိတ်ထဲမှာလူချင်းတတ်မဲ့မှုနှစ်သက်မှုတွေ့တာမှုဆိုတဲ့လောဘဝိနည်းဖြစ်စေစိတ်ဆုစိတ်ပြတ်မှုဒေါသဒေါမနတဝိနည်းဖြစ်စေထောင်လာတကြမှုမာနဝိနည်းဖြစ်စေမနာလိုမှုအိတ်တာဝန်တို့မှုမစ္စရိယကိုယ်စိတ်လေးလံထိုင်မဲမှုဌိနာမိတ်္တစိတ်ပြောင်းလဲမှုဥဒိစ္စနောင်တပူပါမှုကုတ်ကုတ်စဆိုတဲ့ဒီစိတ်အငြိအကြေးတွေဝင်နေတယ်တင်နေတယ်ဆိုတာသိလို့ရှိရင်နဲ့အဲ့ဒီစိတ်အငြိအကြေးတွေကိုရှော်ဆေးပြလိုက်ပါမိမိသိထားတဲ့နည်းတနည်းနဲ့အဲ့ဒီစိတ်အငြိအကြေးတွေကိုရှော်ဆေးဖို့ရတော့ဤဘယ်နှနည်းများကြာဘူးကြာတယ်တရားနာပရိသတ်6နည်းနော်6နည်းရပါလေပါလေပါလေအဲ့ဒါတော့ပြန်ဟောပြန်မှသိတော့မယ်ဖျားလို့ရှောက်ပေါ့။ဒါပဲရှိရနော်။ဒါကြောင့်တန်ရှင်းကြီးလင်းကြီးမုံပြင်ဝဲတင့်သွင်းရူပလှမလှကိုနိညာမရွေဤသစ်သေး၍ယင်ကြီးမဲ့ပြောက်ဝှချံပေါင်းနှင်းညှင်းပြောက်တင့်နေသူ့အကျိတ်ကိုသေသိပ်ပဲရှားပမာလာသို့မြတ်ဖျားဗုဒ္ဓဟောညွှန်ကြသည့်ဓမ္မကြီးလင်းကြီးမုံပြင်ဝဲတဲ့တွင်မနာစိတ်အလာကိုနေညာမရွေတင်စစ်ဆေးလို့နေရညာရဲ့ရွေးမနေနဲ့တဲ့ကိုရုပ်တွေမှန်ကြည့်တာကတော့ညာအခါမှောင်ကြီးတဲ့ဆိုရင်ကြည့်မဖြစ်ဘူးဒါပေမဲ့လို့ကိုယ်စိတ်ကိုပြန်ပြီးတော့စစ်ဆေးတာကတော့ညာအခါမှောင်ကြီးတဲ့ကိုစစ်ဆေးလို့မရဘူးလားရတာပဲအဲကြောင့်နေညာမရွေတင်စစ်ဆေးလို့ညစ်ကြေးကိလေတွေးခဲ့ပြီးတော့6ထွေနီးဖြင့်ပျောက်စေလွင့်မှမလဲမကြာတင့်ခန္ဓာသည်ခန္ဓာဖုံးလိုက်မှန်သွားသည်အတိတ်ပဲမလွယ်ပြီဘူးလားလွယ်လွယ်လေးဒီကကြီးဥပညာရှောက်ပြီးတော့ညွတ်သွားတာနဲ့အတိတ်ပဲမပေါက်ပြီဘူးလားမပေါက်ဘူးနော်တော်တော်ခက်တဲ့တရားကိုကဲဒါဖြင့်ရှောက်ရွတ်ရုံနဲ့မပေါက်ရင်ကဲလိုက်ဆိုတော့သဘောပေါက်ရပေါ့နော်ကဲလိုက်ဆိုပါမယ်တန်ရှင်းကြည်လင်ကြည်မုံပြင်ဝဲတင့်သွင်းရူပလှမလှကိုနိညမရွေကြည်စစ်သေး၍ယင်ချေမဲ့ပြောက်ဝှချံပေါက်နှင်းညင်းပြောက်တင်းတိတ်ခုအကျိတ်ကိုသေသိပ်ပဲရှားပမာလာတို့ညတ်ဖြာဗုဒ္ဓဟောညွန်ပြသည်ဓမ္မကြည်လင်ကြည်မုံပြင်ဝဲတင့်သွင်းမနာ
ိတ်အလှကိုနေညမရွေးတင်းစစ်သေးလို့မြစ်ကြီးကြီးလေးတွေ့ခဲ့ပြီတော့၆ထွေနီးဖြင့်၆ထွေနီးရောက်စေလွင့်မှ၆ထွေနီးမှမလင့်မကြာသင်္ခန္ဓာရီသန္တာဖုံးလိုက်မှန်သွားသည်သန့်ရှင်းကြည်လင်ကျေမုံမြင်ဝဲသင်သွင်းရူပလမလကိုနိညမရွေးဤသစ်သေး၍